တကြံအတွင်းအရက်ပုံရောင်းချရာတွေကို2018ခုနှစ်ကစပြီးအရေးယူမှုတွေစတင်လှုပ်ဆောင်နေတယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါရယ်ဒီသတင်းကိုခိုင်ပန့်လူကပေးပို့ထားပါရယ်ရှင်တကြံတွင်မန္တလေးတွင်အနီးမှာအရက်ပုံရောင်းချတာတွေမပြုလုပ်ဖို့အတွက်တကြံမတိုင်ခင်ကတည်းကလက်ကမ်းစာဆောင်ဝေဟတာတွေအသိပညာပေးရတွေကိုစောင့်ရထားတယ်လို့ရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါရယ်မနစ်ကအရက်ပုံရောင်းချတာတွေတွင်ငွေတန်းလောက်ပဲပေးဆောင်ခဲ့ရပေမဲ့ဒီနှစ်တကြံကစပြီးတော့ထောင်နဲ့အရေးယူမှုတွေစတင်လှုပ်ဆောင်ခဲ့တယ်လို့ရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်ဒီလူများလိုက်နာမှုရှိတဲ့အတွက်ကြောင့်ကျွန်တော်တို့အခုဟလာဖန်ဆီးခဲ့တာဆိုရင်တော့ကျွန်တော်တကြံကာလအတွင်းဒီ2018ခုနှစ်မှာတော့ကျွန်တော်တို့17ခုထိကျွန်တော်တို့ဘော်လုံးဖန်ဆီးရမိခဲ့ပါတယ်ဘော်လုံးဖန်ဆီးရမိတဲ့ဟလာပြည်သူကျူးလွန်တွေကိုလည်းကျွန်တော်တို့တရားရုံးကိုနေခြင်းပြီးတရားစွဲဆိုတင်ပို့တဲ့အခါမှာသူတို့ဒီဟလာပြည်ထောင်6လအထိပြည်ထောင်ကြခံနေခြင်းပြီးပြည်ထောင်ကြခံပြီးလည်းဖြစ်ပါတယ်ရပုံရောင်းချရင်ထောင်နဲ့သို့မဟုတ်ငွေရန်ကြခံရမှာဖြစ်ပါတယ်ထောင်နဲ့အနေနဲ့ကတော့တနည်းထိကြခံနိုင်ပေမဲ့လည်းရောင်းချသူတွေကိုတကြံတွင်းမှာပဲတရားစွဲတင်ပြီးတော့ထောင်နဲ့ချမှတ်ခဲ့တာဖြစ်ပါတယ်ရင်းမျိုးဥပဒေဆိုရင်ကျွန်တော်တို့က39နောက်တစ်ခါကျွန်တော်တို့ဒီဘက်ဆိုရင်30ကကြီးကျွန်တော်တို့ဒါနဲ့မှုဖွင့်အရေးကြီးပါတယ်ကျွန်တော်တို့လက်ရှိတကြံတွင်းကာလမှာတော့ကျွန်တော်တို့ရေး39နဲ့ကျွန်တော်တို့အရေးကြီးပါတယ်သူကတော့ထောင်ထံတနည်းထိဖြစ်စေငွေတန်တသိန်းကြီးဖြစ်စေဒါကြခံမှာဖြစ်ပါတယ်အခုတော့သူတို့ထောင်တန်းဟာလာငွေတန်မဆောင်ပဲဟာလာထောင်တန်းကျွန်တော်တို့ပြစ်တန်းဆမ်းမလိုက်ခြင်းဖြစ်ပါတယ်တကြံတွင်အရက်ဘီယာရောင်းချမှုတွေကိုတင်းတင်းကြပ်ကြပ်တားဆီးထားတာဖြစ်ပြီးတကြံမတိုင်ခင်ကတည်းကအသိပညာပေးအစီအစဉ်တွေဆောင်ရွက်ထားရှိပေမဲ့လည်းအရက်ပုံးရောင်းချတာတွေများစွာရှိခဲ့ပါတယ်ဒါကြောင့်ရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့နဲ့သက်ဆိုင်ရာအုပ်ချုပ်ရေးမှုတွေအတူပူးပေါင်းပြီးတော့အရက်ပုံးရောင်းချတာတွေကိုအရေးယူဆောင်ရွက်မှုတွေစတင်လှုပ်ဆောင်လာတာဖြစ်တယ်လို့ရောင်းတိုင်းဒေသကြီးရဲတပ်ဖွဲ့ကပြောပါတယ်ကျမကတော့ခိုင်ပန်းနုပါ